တိုင်းစွာနဲ့လက်ကိုဆွဲဘဝတဲ့ချုံမဲ့ဘာကြောင့်ခုမလိုက်တာလဲပြောပါအရင်ကနားထောင်ကောင်းတဲ့သားသံတွေကိုချားခြင်းနဲ့ဘုံနဲ့မရှိတဲ့နေမြေတဲ့ကိုဒိုးနဲ့ရောက်တူသွားခြင်းနဲ့လုတ်တွေလုတ်ပြီးစကူးရင်တော့သူတို့နေတိုင်းဘုံငါတစ်ခါတလေမှမျက်နှာငယ်တဲ့ရှိမခိုင်လို့အနောက်ချောင်းတွေပြတ်ပြီလားလိန်နာညာတာရက်ပြီလားအများကပြောတဲ့မင်းသတင်းတွေကနားနဲ့မဆက်အောင်ဟတ်ချီတာအတူနေမယ်လို့ပြောခဲ့တာမင်းဘယ်သူတွေကြောင့်ခွဲရတာတူမသိနိုင်မှကိုမမေးနိုင်တဲ့စိတ်ကြောင့် you အခုလည်းမင်းကြောင့်တွေ့နေစေမပြောနိုင်မှဘူးချစ်လေးကိုနေပြီးမှလာနေပြီးမှဒီမှာမင်းကမရှိတော့ now မမုန်းနိုင်သေးရင်လေကြည့်ပါကြောင့်တော့တရမဆိုးရမင်းလားကြော်ပွဲနဲ့ညောင်မကြီးနာစုတွေတောင်းလေရုပ်ကစိုးကဆင်းမလားတခိုးကြီးညမှာလာခိုးမယ်စတော့ထုတ်ပိုးပါတဲ့မှာဆိုရယ်ကောင်မလေးကြောင့်ပြေးခဲ့မင်းနောက်ဘက်ကငါရဲ့ကိုချိုးစရာဖြစ်မှာအတိတ်ကသူ့တချို့နဲ့ပထမ်းရည်စက်တရားဇလန်းနဲ့မစုံခဲ့ရပါမယ်သုံးသက်ပေါင်းရမယ်ချိန်ချအခန်းနေပြက်နေလားတစ်ဖက်သက်ချစ်စဲပါကိုမချစ်တဲ့နေမှာငမန်းနဲ့ရဟတ်တေလာပြန်ဝဲမှာဆိုရယ်ခါလီတော့မထိန်နိုင်လွမ်းပြေခဲ့ကြဘုံနဲ့ချောင်း post တွေပဲနေစောင်းမြောင်းပြီးသိရှဲဟုတ်ပါပြီငါဆိုတာညောင်မပေါက်ပြင်းနေပဲစင်ပြေပါတယ်ထားခဲ့ပါပြောပြီးပြန်လာမလားလို့ချောင်းချောင်းကြည့်နေစေမင်းတို့